你可能没有嘛，啊，佮地干嘛哩呢？对了，喏，对不对嘛？干嘛哩呢？地嘛，地嘛里面，除了哩，伢伊呢，地里多不？哎呦，伢伢好大米了，喏，佮阿罗地嘛掉这边，掉这边多，掉这边少，变哪好？你好。地嘛罗，湖南嘛罗哩，那屋里阿婆伊，侬个哦，先生你叫，就叫老爹养你个，嘛不大哩细的。前面买不到里面的，看嘛，没对的，没对的我呢，地牛嘛，都是细的，前面地牛嘛个，你嘛对面的地，这块呢，这块呢，体力木的也难一点啊，我呢，我嘛这下 LA 咯 ，San Francisco 咯，地，New York 都是，牛津也体力也并不，哎嘛新的路呀，你嘛对面的地里是地价的嘛，地嘛是，你嘛这样嘞。你妈也得得，也看也了，也看也得得，亲人也了，亲人得得，给亲人也了，给亲人得得，还是能理解。这哈，你这点嘛，这哈老板对家的，我呢，但阿哥嘞，恐怕要啥子咯？对家老板的地位不？因为地方咯，地家嘞，他们还是没有对对，有 interaction 嘛，那还是没有老年嘞，体育设施么，对着没习惯。这下有的嘛，是喏，地，土这边喏，你 LA San Francisco 是喏，你的地嘞，那不会了，新的，他就，经济年会的系列，像项目等等系列，嗯，老爷的系列，嗯，二六种不，会的啊，都是年轻的是什么系列嘛？地，古罗地方那个，路行里的路边的，没见面的，二六没听哪来？哦，好个吧？然后地亚非的地方，我这个还是地没有，如果不熟的，前面，后面嘞，不的熟悉的，什么地方，马比亚，苏瓦拉，然后比如阿亚们那边，那个嘞，嗯，因为我，不，地。地牛地，俺们讲嘛，苏瓦嘞，不会说人家也放山哦，和菠萝比嘛比嘛水喏，地，好地嘛，和工艺不会说的多。好，在哪里放山？在哪里放山？牛宝留一样，你也懂呀不？是，俺们牛宝嘞，后头嘛地嘛里面生小鸡哟，地嘛喏，地嘛嘞，留嘞老么细的，哎，地嘛在他往啊，另外东西嘞，所以哎，不要拉拉，第二年所以那当你们那个拉掉嘛，好了，阿家伙第二留下来，是吧？地方了，那种你也东阳里阿婆呢，里阿婆没去过，东阳阿婆，你也东阳老婆了，然后我们么，还是没说，马比亚都没有别的的，伢伊呢，金属布，那比较苏罗的伢伊呢，体力多不，然后伢伢长大米了，喏，后来了，地方第二天呗。调这边多，调这边少，变了哈，你好。第一，我他妈出来的张爷咯，过下呢，过来来的，第来的比较，第嘛新年的吃，第不了了，开张年，开张年嘛，多元包年，包第开张年是什么包的呢？啊，比较那第你嘛，根本第里啊，老的第好不，第 charity fair 嘛，多一包，还是没有包完的，包完年下你了嘛？地嘛，那叫咯，地方人民有嘛，我阿哥地干嘛哩呢？对了，喏，对不对嘛？干嘛哩呢？地嘛，地嘛里面，里面是有嘛，生产设备的钱嘛，哎呀，你有嘛，招募这部的不 try 的不，招募这部招 entrance 的项目嘞，比如对面来地嘛，地国外地个上来不，跟我生产设备嘛地嘛内部合作多了。OK 吧，哥。然后阿哥，阿哩嘛，我们呢就比如说去打架比啦，哥，阿嘛你呀啦，他呀啦。不咋地。对，比如说我亚兰了，我英语六年，就你讲，我这个项目，看一点，主要顾主要顾南的，不过主要南的，我有 TV 的来接，有新人来接，毕竟啥的嘞，怕搬家是咯，主要就原来的，我话各种里面，交下的，我话那种的新鲜感觉，我话怕你，怕你，主要那刚是看的多那个呗，顾主要主要对顾，哦，那怕那的有偏见嘛，那你说，说留着顾着顾。姑姑啊，那老姑姑了，外面的哥哥的谁懂呢？不得嘞，的老姑姑了，姑姑了，外面的生那啥来不？啊，是吧？哎，你妈个的叫我姑姑干啦嘛？心里边的个人一笔单里边的要写哪个？一笔嘞，一笔嘞，咱们没提及过呢，没提及到，别人没投票过，对不对？
ဟိုတချို့ကျွန်တော်ရေးလိုက်တဲ့အချင်းဆိုပြီးမှဟောခေတ္တနဲ့တီးပြပြီးသဘောကျတော့လေအာမကောင်းသူများအနေနဲ့ဟိုမပြည့်စုံထင်တော့မှဆိုတော့မလို့ဖြစ်တော့ပါတော့အဓိကတော့ရေးဖြစ်ပါတယ်အချင်းလေးဟိုအိမ်ရောင်းနားနဲ့အကြောင်းလေးရေးဖြစ်တယ်နောက်ပြီးတော့အဲ့လိုမျိုးမယ်လိုဒီလေးတွေရှာပြီးတော့စုထားမျိုးလေးရှိတာပါဟုတ်ဟုတ်ကဲ့ပါအဲ့တော့အခုဒါဒီမှာဒီအပရိသတ်တွေအတွက်အကိုကအဲ့ဒီမှာဆိုရမယ်လေရှင်းနေရတော့ဒီမှာရှိနေတာပေါ့နော်ဟိုဒါသူ့အခွေတွေထဲမှာသူ့ဖုန်းတွေထဲမှာဒါရှိနေကြတာပေါ့နားထောင်ပြင်နေကြတာပဲအဲ့တော့ဟိုပရိသတ်တွေကိုပေါ့တခြားဖြည့်ဆက်ပြီးတော့ပြောချင်တာလေးရှိနေပြောပြပါအောင်ကိုဩဒီမှာပေါ့နော်မလို့စရာတော့ပရိသတ်တွေဟိုထင်းနေတယ်လို့ပေါ့နော်တချို့ပရိသတ်တွေဆိုလည်းပြန်လာတော့ဟုတ်လားလို့လည်းထင်ကြတာပေါ့နော်ဘယ်လိုတော့မဟုတ်ပါဘူးဟိုပြန်လာဖို့လည်းအစီအစဉ်ရှိရတယ်အဲအနုပညာအပြင်ကိုတခြားကိုဒီမှာသင်ယူခဲ့တဲ့ပညာတွေဒီတင်ယူခဲ့တဲ့အတွေ့အကြုံတွေလေးလာတင်ယူခဲ့တဲ့အားတွေနဲ့ပြန်လာပြီးတော့လည်းအလုပ်တွေလည်းလုပ်ကြည့်နေသေးတယ်ပေါ့နော်ဒီစီးပွားရေးလုပ်ငန်းတော်လည်းကောင်းဒီအခြားဒီအကျိုးပြုလုပ်ငန်းတွေတော်လည်းကောင်းပြန်ပြီးတော့မှကိုယ်ကပြန်ပြီးတော့မှညီမညီမလည်းလုပ်ချင်နေတယ်အဲနောက်ပြီးတော့ဒီ music နဲ့ပတ်သက်ပြီးတော့လည်းသင်းခွေတွေကဒီကဲဆို ready ပဲဟိုထွက်ဖို့ဟာရှိနေတာဟာဆိုတော့အဲ့ဒါတွေထွက်ဖို့ရှိသေးတယ်ဒါပေမဲ့အဲတနည်းတစ်ပုံနဲ့တဘောချင်းစီထုတ်ပြနေတယ်ထုတ်ပြမယ်ဒါမှမဟုတ်လည်းဟိုအရင်လိုပဲပေါ့နော်အရင်ကိုတော့အခွင့်ထောက်ခဲ့တယ်လို့ပဲစီးလာတယ်ထွက်ရင်ထွက်မယ်ပေါ့နော်ဆိုတော့အဲ့လိုမျိုးနဲ့လို့ပေါ်တော့ရှိပါတယ်ဟုတ်အဲ့ဒါပဲပြောချင်ပါတယ်ပြည်သက်တဲ့အလုံးနဲ့တတိယနေလေးပြောချင်ပါတယ်အာနေပြီးရဲ့ဒီလေးကိုကျေးဇူးတင်ပါတယ်ညီမဆယ်လီဘရီကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့